နာမီရောစူပါဖြစ်ဖို့စူပါကစ်ကိုတောက်ကြစို့စူပါကစ်စူပါကစ်အနာမီရောရဲ့စူပါကစ်အနာမီရောစူပါဖြစ်ဖို့စူပါကစ်ကိုတောက်ကြစို့ဘူပြင်းမဟုတ်တဲ့ပေါ့နော်ဒီပါဒီပညာရှင်တွေအချိန်တိကျမှုရှိတယ်လုပ်ငန်းပေါ်တင်ရန်ကိုအာရုံစိုက်မှုပေါ့နော်ပြင်းမှရှိတယ်ပြီးတော့သူတို့ရဲ့ပေါ့နော်ဟိုဒီတခုလေအဲ့မဲ့သူမတူတဲ့ emotion လို့ရှင်လဲအဲ့မြေသူတို့ဆိုင်ခေါ်မှုပဲအဲ့ဒါအရင်အရေးကြီးတယ်။ဘာလို့လဲတော့မြေသူတို့တွေကာလာဘက်ဆိုင်ရာအပြင်ရုပ်ပိုင်းဆိုင်ရာပေါ့နော်ဒီပုံမှန်တဲ့ဘိုင်းဆိုင်ရာပြင်ဆင်မှုကမြေသူတို့ဒီတင်းကအကုန်လုပ်ပြီးပြီးသား production ကအကုန်စီစဉ်ပြီးသားမြေသူဘာမှခေါင်းစားစရာမလိုဘူးပေါ့နော်။ဆိုတော့မြေသူကမြေသူအကျိုးစားရမှာကမြေသူမဟုတ်တဲ့ဘူးမတရားဟိုကိုကိုကိုမြင်နေကြတဲ့ခွက်ထွက်ချင်တယ်။အဲ့မြေသူလောဘမြေသူအဲ့ emotion ကိုအရင်လိုချင်တယ်။ဟုတ်မြေသူကအပြင်းပြဆုံးဆန္ဒကအဲ့ဒီဇက်ကောင်ရဲ့အပြင်ပန်းဆိုင်ရာပုံအပြင်ပန်းပုံမှန်တဲ့ဆိုင်ရာပြင်ဆင်မှုမဟုတ်ဘူး။စိတ်ပန်းဆိုင်ရာပြင်ဆင်မှုမြင့်သူပို့ပြီးတော့အသေးတန်လိုက်ရှာနေရတယ်အသေးတန်လည်းငတ်မုန်နေတယ်ပါဝင်တဲ့အတားရအများကြီးပဲဟိုဆိုတဲ့ခါကျတော့ဒီဇက်ကားရဲ့ဇက်နဲ့သွားတယ်ဇက်ထဲမှာပဲလှုပ်ခွက်တွေလှုပ်ဝှက်တွေအများကြီးရှိနေကြတာဆိုမြင့်သူကတော့ကိုပါဝင်ရတဲ့အခန်းကဏ္ဍနည်းစီများစီဆိုတာချက်ဒီထဲမှာကိုပါဝင်ရတယ်ဒီလိုမျိုးဖန်ပြီးမှုပူပေါင်းမှုတွေတခုမှပေါ့နော်ကိုပါဝင်ရတယ်ဆိုတဲ့စိတ်နဲ့မြင့်သူတော်တော်ဟိုအကောင်းဆုံးဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်ခုပဲရှိနေပါလို့ဆိုတာပို့ပြီးချစ်ချက်ခံစားလို့ခံစားမိရဲ့ရှင့်မြတ်စွာဘုရားကပြောတဲ့ကိုရီးယား project ရဲ့ယုတ်ကိုရီးယား project အမျိုးစုရိုက်ဖို့တယ်ဒါပေမဲ့ဒီဟာကြောင့်မြတ်စွာတို့တွေကိုကိုရိုင်းဒီ sacrament မှာ you know တိတ်မတိတ်မချိဘူးလေဒီဂျိုးကြရတယ်ဆိုတော့မြတ်စွာတိတ်ကားမှာတူပါဒီဟာကြီးကျတော့တကယ်နိုင်ငံတကာကလက်ခံပြီးကြိုက်နှစ်သက်တဲ့ကားတွေကိုဖန်တီးထားတဲ့နေရာမှာပါဝင်တဲ့သူတွေဆိုတော့မြတ်စွာအဲ့ဒါရမြတ်စွာတို့ပို့ပြီးတော့လေဟိုယင်ခုံပြီးတော့သူတို့ဆရာသူတို့ကဘယ်လိုမျိုးဖန်တီးမှုတွေလဲသူတို့အလုပ်ကိုဘယ်လိုအာရုံစိုက်တာလဲဥမာယုတ်ရဆိုယုတ်ရနိုင်ငံကအလုပ်ပြချင်တယ်သူတို့ရဲ့ဒီကာရီတာဘိုင်းဆိုင်ဘယ်လိုပြင်ဆင်တာလဲမြတ်စွာအရန်လိုချင်တယ်ရှင့်ဟောအရန်လဲအဓိကမြတ်စွာဒီကားနဲ့မြတ်စွာတို့လေမြတ်စွာတင်ယူချင်တာလေအများကြီးပဲဟောနော်ဒီကိုနေတိုးကိုဆိုင်မြတ်စွာကိုဆိုင်လေးပုံရင်ခုံတယ်ဟောတော့ကိုဆိုင်ကမြတ်စွာမြင်နေချက်မဟုတ်တဲ့ပုံစံမြင်ရမှာဆိုတော့ကိုနေတိုးကမြတ်စွာအမြင်နဲ့ကားရတော့ကိုနေတိုးကမြတ်စွာမြင်ကွာဟိုတိရကိုနေတိုးကအမိုင်ပီးသားကောင်းတယ်ဆိုတော့မြတ်စွာမြင်နဲ့ရုပ်တွက်လို့ရတယ်မြတ်စွာကိုဆိုင်အောင်တွက်လို့မရဆိုတော့ကိုဆိုင်ခံလိုက်ကိုဆိုင်ခံလိုက်မဟုတ်ဘဲနဲ့ဒီတွေကလူတယောက်ဖြစ်မယ်ဆိုတဲ့ဟာကြီးမြတ်စွာလေးတွေကိုကိုဆိုင်ဖန်လာတာအောင်မေးရမြတ်စွာရင်ခုံသွားတယ်ဘာလို့မြတ်စွာအဲ့ဒီဟာကိုအရန်တိတွေ့ကျင်တာအဲ့ဒီဒေဇက်ကပါတဲ့ပေါ့နော်မောင်ဖြူမောင်နီပေါ့နော်အဲ့ဒီလူကြီးမြတ်စွာတွေ့ကျင်တယ်ကိုထုံးတော့ဆိုတော့ဒါမြတ်စွာတွေအမြင်နဲ့အလုပ်လုပ်တဲ့ခါကျမြတ်စွာတွေအမြင်နဲ့ဟိုပေါ့နော်ဟိုတိနေမြင်နေတယ်ကွာဆိုတော့မြတ်စွာလည်းအဲ့ဒါကြီးအရန်တစ္ဆန်ဖြစ်တယ်အာပြီးတော့အဲ့ဒါဘာလို့မလဲပေါ့နော်ပြီးတော့ခုန DOB တွေကဲပါတွေကသူတို့တွေဘလို့ကင်မရာတွေဘောင်းနေနဲ့ဘလို့အယူအဆအိနေအက်တာတွေဘလို့ခိုင်းပါလဲပေါ့နော်အဲ့လိုမျိုးတွေပေါ့နော်ဟိုကင်မရာဘောင်းနေမှာအက်တာတွေကဘလို့ရှိနေရမှာလဲတုံးဆောင်ပိုင်းဆိုင်ရာဆိုတော့ဒါကိုဩတာမြင့်သူတို့အကောင်းဆုံးထိမ့်ဆုပ်နိုင်တယ်အကိုဆိုတာတကယ်ကိုဆရာဦးကြီးထွန်းတော်တကယ်ကိုတားတပည့်ဆိုတဲ့အခါကျမြင့်သူတို့တွေအရန်ကိုလည်းလေးစားတယ်ဆရာကိုလည်းလေးစားတယ်အကိုကိုလည်းလေးစားတယ်ဆိုတဲ့အခါကျတော့တကယ်ဟိုပေါ့နော်ကိုဆရာလိုပဲဆိုတော့ကိုတွေကိုကောင်းကောင်းကွန်ထရိုးလုပ်နိုင်တယ်ပြီးတော့မြင့်သူတို့တွေကဘာတွေရှိနေဆိုတာသူသိကိုယ်တကကောင်းသိရပါဝင်တဲ့အတာတွေမှာဘလို့ဟာကိုသူယူရမယ်ဆိုတာဘလို့မျိုးသူ train လို့ရတယ်ဆိုတာကိုပေါ့နော်အကိုအဲ့ပေါ်လည်းယုံကြည်မှုပြည့်ရှိတယ်ရှာဟုတ်ကဲ့ပါမြင့်သူတွေ့ပေါ့နော်ဒါကတော့ရုပ်နိုင်ငံတကာမှာပေါ်ထုတ်လို့ရဲ့စိတ်ဆန္ဒပြည့်စုံလို့နိုင်ငံကပြတ်တက်ခွင့်ရပြီရခဲ့ပြီဆိုရင်မြင့်သူတွေ့တာမြင့်သူအတွက်ပေါ့နော်တကယ်ကိုပထမအဆုံး record ဖြစ်မှာပေါ့နော်နိုင်ငံတကာကဖန်တီးတဲ့ရုပ်ရှင်ကာတွန်ပါဝင်ရတယ်ကိုအကောင်းဆုံးကြိုးစားနိုင်ငံလို့မျိုးဖြစ်ချင်တယ်မြင့်သူအကောင်းဆုံးကြိုးစားနေပါတယ်လို့ပြောချင်ပါတယ်ရှာ